ကိုယ်ပြောင်းချနာခြင်းဤအများကြီးရမှာကျွန်တော်တို့အားလုံးသဘောတူရတစ်ခုရှိရဲ့အဲ့ဒါပရီးမီးယားကော်ဖီပေါ့ပရီးမီးယားကော်ဖီရဲ့ပြည်ပြည့်စုံတဲ့အရသာကြောင့်မြန်မာလူကြိုက်အများဆုံးကော်ဖီဖြစ်ရပ်တည်နေတာပါဒေါတာနီဒုံမြမပြည်မြန်မာတို့ရဲ့ပရီးမီးယားကော်ဖီ ऑस्ट्रेलिया ခွဲစိတ်ဆရာဝန်တွေဟာဘူတန်နိုင်ငံကယဉ်ကျေးဆက်အမွာနှစ်ယောက်ကိုတောက်ကြံနေကအောင်မြင်ခွဲစိတ်နိုင်ခဲ့ပါတယ်။ခွဲစိတ်ဆရာဝန်တွေသူနာပြုတွေနဲ့မေဆီဆရာဝန်တွေပါဝင်တဲ့ဆက်ရှိရောက်အဖွဲ့ဟာအမွာမိန်ကလေးနှစ်ယောက်ကိုခြောက်နိုင်ကြခွဲစိတ်ပေးခဲ့ပြီးခွဲစိတ်မှုအောင်မြင်ကြောင်းကြေညာခဲ့တာဖြစ်ပါတယ်။ အသက်15လအရွယ်မိန်းကလေးနှစ်ယောက်ဖြစ်တဲ့နီမာနဲ့ဒါဝါတို့ဟာရင်အောက်ပိုင်ကျင်းဆက်နေပြီးအသေးတစ်ခုတည်းပါရှိတာဖြစ်ပါတယ်။ခွဲစိတ်အဖွဲ့ဟာအမွာနှစ်ယောက်မှာဦးတိန်ဦးမကြီးတစ်ခုတည်းပါရှိလာဆိုတာမသိဘဲခွဲစိတ်ခဲ့ပေမဲ့ဦးတိန်ဦးမကြီးနဲ့ပတ်သက်ပြီးခွဲစိတ်ရမှာပြဿနာတွေမရှိခဲ့ပါဘူး။ကလေးနှစ်ယောက်ရဲ့ဝမ်ပိုက်ပိုင်းကိုပြန်လည်နေရာချရမှာအခက်အခဲတွ
ကလေးတွေရဲ့အခြေအနေကောင်းမှုမဲလို့ယုံကြည်မှုအပြည့်ရှိကြောင်းဒေါက်တာကရမာရီကပြောကြားခဲ့ပါတယ်။